မှသုံးဆုံးတဲ့ကတကယ်ကြီးလက်လက်နဲ့ပေါ့လေဟုတ်ကဲ့ဒီနေ့ကျကျွန်တော်တို့ဝင်လာတဲ့တိတ်ကွာပေါ့ဟုတ်ကဲ့အဲ့တော့ခံစားမှုမျိုးရှိတယ်ကိုယ်မရှိတဲ့ချိန်မှာမိဘကပြောဆိုပြီး top ရန်ဖြစ်နေဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဆောပဲခံစားမှုတွေရောအခုခုနပြောသွားတဲ့စကားထဲမှာမင်းမျက်တီ top ဖြစ်နေရဆိုတော့ပါတယ်ကျွန်တော်ကိုလည်းလူတွေများပြောကြတယ်အပြောရဆိုကျွန်တော်ဝမ်းသာတော့ပါဗျာကျွန်တော်တငယ်ချင်း top ဖြစ်နေတာကျွန်တော်ဝမ်းမသာစေပါအကြောင်းရှိမှလဲအဲ့အပြင်ကိုအခုကျွန်တော်တငယ်ချင်းနဲ့ကျွန်တော်ရရမယ်ဆိုတော့ကျွန်တော်ပိုးနောင်ဝမ်းသာသေးတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့နောက်ဘက်ကျိုင်းဘက်ကလည်းဘောရတဲ့ရဲ့ရဲထောက်ဖြစ် action ကဖြစ်နေတယ်အဲ့တော့ပြောမှဆိုလို့ရှိရင်အခုတကြောပြန်တဲ့အခါမှာဟိုမရိုက်ဘူးသေးတဲ့ဇလန်းပုံစံနဲ့ကိုဦးစားပေးမှာလားဒါကတော့အဲ့လိုပိုဦးစားပေးတဲ့နယ်လို့ကျွန်တော်ထင်ပါတယ်အရင်နှောင်းကဒီလိုပဲရိုက်တယ်အခုပြိတ္တနဲ့အရန်အဝေးကွာွားတယ်အထက်ရောက်သွားတယ်အသုံးနှစ်လောက်ကြာွားတယ်ပြီးပြန်ထွက်လာလေဒီပုံစံကြီးပဲဖြစ်နေရင်တော့ကျွန်တော်လည်းကိုယ့်ကိုရှင်းနေမိမှာမဟုတ်ဘူးကျွန်တော်ဒါပြိတ္တဆိုရင်လေအဲ့တော့ကျွန်တော်ပြိတ္တနေရကျွန်တော်နေကြီးကျွန်တော်ထင်ပါတယ်ကျွန်တော်အဲ့ကျွန်တော်ထိုင်စင်းစားတယ်အဲ့တော့ကျွန်တော်ပို့ပြီးအသစ်ဖြစ်မဲ့ဟာဒါမှမဟုတ်ပြိတ္တပို့ပြီးကြိုက်မဲ့ဟာပို့စိတ်ဝင်စားမဲ့ဟာကိုကျွန်တော်လုံးတက်တယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ကျွန်တော်အဲ့လိုမျိုးဟာလေးမျိုးပဲကျွန်တော်ကိုဝင်းကိုလည်းတခြားကျွန်တော်ပြောတယ်ကိုဝင်းကတော့ကျွန်တော်အရင်စပြောလာတာဆိုတော့အာဒါဆိုတော့ဒါသူနဲ့ကျွန်တော်နဲ့ကြီးကြိုက်တယ်အဆင်ပြေတယ်ဟုတ်ကဲ့ပါဒါပြည့်ပြည့်ဟိုဘောရဲ့ဒီဖိုးရောလဲဟိုမျက်နှာကိုကြည်လာတယ်စိတ်ကောလူရောအားလုံး ready ဖြစ်ပြီလားလုပ်တည်ကြစောက်ဘူး စိတ်ကတော့ဟိုစိတ်ရန်လှုပ်ရှားတယ်ကိုနဲ့ဒါဝေးกว่าနေကြာပြီဆိုတော့ဒီစိတ်လှုပ်ရှားရတာတော့ထိလို့မရဘူးဘောနော်ကျွန်တော်တရားကြီးလဲထိုင်ခဲ့တယ်အခုလဲဆက်ပြီးတော့ထိုင်နေသေးပဲအများကြီးတော့မဟုတ်ပါဘူးတနည်းမနိုင်ဘယ်လောက်ပဲထိုင်နိုင်တာပါဒါပေမဲ့ဟိုအဲ့လိုထိုင်နေရဲ့နေတော့မှစိတ်လှုပ်ရှားနေဟာကြီးကဘလို့မှဖျောက်လို့မရဘူးဆိုရင်ဟိုလှက်လှက်ပဲပေါ့နော်ဒါကိုနဲ့စိမ့်နေတဲ့အရာကြီးတခုလို့ဖြစ်သွားသလိုပဲပေါ့ပြီးတော့နောက်ဟိုခန္ဓာကိုယ်ကတော့ကျွန်တော်အခုအရန်ဝလာတယ်ကျွန်တော်အရန်ဝလာတာကျွန်တော်အဲ့တော့ကျွန်တော်အခုအဲ့တော့ကျွန်တော်ဝေးချနေတယ်ဝေးချနေရဆိုကျွန်တော်အခုကိုယ်ဝင်ကျွန်တော်လက်ဝတ်ထိုးခိုင်းလာတယ်အဲ့တော့ကျွန်တော်အခုမြန်မာလက်ဝတ်ကျွန်တော်ထိုးနေတယ် Phoenix မှာဟုတ်ကဲ့ဝေးချတော့ဘယ်လောက်ထိချမလဲပေါ့ပေါ့တော့ကျွန်တော်အရင်တော့ကျွန်တော်ဒီတဲ့မဝင်ကြရမနော်ကျွန်တော်အရင်ပေါင်ချင်135ရှိတယ်။အိုး160လောက်ဖြစ်သွားပြီ။162လောက်မသိကျွန်တော်ချိန်လိုက်တော့တော်တော်ကြီးများလာအခုတော့158ပြန်ဖြစ်သွားပြီ။ကျွန်တော်ဆော့လာတက်လာရှိသွားပြီပေါ့။နောက်ထပ်လည်းကျွန်တော်ဆက်ဆော့သွားမယ်။အဓိကတော့ဒီဟိုခန္ဓာကိုယ်ပြန်ပြီးကျက်လက်သွားအောင်ကျွန်တော်ကြိုးစားမယ်ပေါ့ဗျာ။ဟိုအရင်ကွာနေတော့လေလူကကြည့်မကောင်းအောင်ဖြစ်နေတော့လေဘာလုပ်မှလဲပေါ့နော်။ဟိုသူ့ကနေသူတာမယ်လို့ရှိရမယ်ပေါ့။အဲ့တော့ကျွန်တော်ခန္ဓာကိုယ်တော့အဲ့ဒါကိုကျွန်တော်ကြိုးစားနေပါတယ်ပေါ့။ဟုတ်ကဲ့ပါ။ဟေးမကမ်းပါ။မကမ်းပါ။မကမ်းပါ။ဟုတ်မလဲအဲ့ကောဘောရာကြီးသူစားတော့ဒီလိုရှိတဲ့အချိန်မှာစော်အားပြီးအဲ့တည်းတော့ကြားသေးလားချားရခင်ဗျာသူ့ကိုပါလိပြောချင်တယ်သူလည်းပဲဟိုပေါ့ဒီလုံးဝစစ်စာပြန်လုပ်ဖို့အတွက်သူလည်းစိတ်အားတင်းထားရှိတယ်သူလည်းအဲ့လိုပြောရင်တော့လို့ဘောရာကြီးသူစားအတွဲလေးဟိုထပ်ပြီးတော့ပြန်ကြိုးစားချင်တာအခွင့်အရေးရရင်တော့လုံးချင်ပါတယ်ခင်ဗျာဟုတ်ဟုတ်ကိုစုံဘောရာဒီကနေပါပြောချင်တယ်စော်အားဆိုတော့အဲ့ဒါကတော့သူကအကိုပဲဗျာအကိုကတော့အဲ့တော့အရင်ဖြစ်တက်ပါတယ်ဟုတ်ကဲ့ဟုတ်ကွာရောစင်ကယ်ပဲဒီကပဲလုံးလုံးစေကိုစင်ကောပါခင်ဗျာဟုတ်ကဲ့